ဆီယမ်မောင်တက်စင်ရဲ့ဂရိတန်နာယီမနတ်ဖယားနဲ့နတ်ဖယားမများအပိုင်းလေးနောက်ဆုံးပိုင်းမူရင်းစာအုပ်ဖြစ်တဲ့မစ်ရှယ်အမ်ဟိုးရဲ့ Gods and Goddesses in Greek Mythology ကိုဆရာကဘာသာပြန်ဆိုထားတာဖြစ်ပါတယ်ရှင်ဆရာနဲ့တကွသောသက်ဆိုင်သူများအားလုံးထံမှာဤစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ခွင့်တောင်းလိုက်ပါတယ်ရှင်ကန်ကွန်ဘောဆစ်နှင့်ဖီလီမန်မိတ်ဆက်ဂရိနိုင်ငံသည်အရှေ့ပိုင်းအိန္ဒိယနိုင်ငံများနှင့်ဆက်သွယ်မှုများဆက်မပြတ်ရှိခဲ့၏ရှေးကကအာရှနောက်ပိုင်းယဉ်ကျေးမှုများသည်ဂရိတို့ယဉ်ကျေးမှုနှင့်ဘာသာရေးဖွံ့ဖြိုးတိုးတက်မှုတွင်အဓိကအရေးပါသောခံကဏ္ဍမှပါဝင်လျက်ရှိ၏အနောက်အာရှတွင်နေထိုင်ကြသူအုပ်စုများမှကြီးမားသောအစိတ်အပိုင်းသည်ယခုအခါတာကီနိုင်ငံဖြစ်လာပြီးဂရိလူမျိုးတို့နှင့်ဆက်ဆံမှုများစွာရှိခဲ့သည်တာကီနိုင်ငံကိုပမာတန်ကတော့ထရီလို့ဖတ်ကြပါတယ်။ကုံတယ်ချင်းနဲ့ခီးသွားချင်းတို့ကြောင့်၎င်းတို့ကြားတွင်ဒန်နာယီများနှင့်ဘာသာရေးယုံကြည်မှုများတစ်ဖက်နှင့်တစ်ဖက်ပြန့်နှံ့လာခဲ့သည်။ဘောက်ဆစ်နှင့်ဖီလီမန်ပုံမြင်သည်၎င်းတို့၏ထုံတန်းစင်လာယဉ်ကျေးမှုများမှဆင်းသက်လာခြင်းရှိသည်။ထိုဒန်နာယီကိုရိုမန်ကဗျာဆရာအော်ဖစ်ကရေးသားခဲ့ခြင်းဖြစ်သည်။ဘောက်ဆစ်နှင့်ဖီလီမန်တို့နေထိုင်ရာဒေသဖြစ်သောဖရီဂျီယာသည်စင်စစ်အားဖြင့်အာရှနောက်ပိုင်းတွင်တည်ရှိတော်လဲဒန်နာယီ၌ဂရိနတ်ဗျာမှာဖြစ်သောဇီယပ်စ်နှင့်ဟာမီစ်တို့သည်အဆိုပါဒေသသို့ဂရိနိုင်ငံ၏နေရာတစ်ခုအတွင်ဖြင့်လာရောက်လည်ပတ်ကြသည်ဟုဖော်ပြထားသည်။ရှေးကဂရိလူမျိုးတို့အတွက်ခီးသွွားလာခြင်းသည်အဓိကကျသောနေစဉ်လူနေမှုဘဝဝင်ဖြစ်ရာဧည့်သည်များနှင့်ခီးသွွားတို့ကိုဆက်ဆံရ၌ထုံတမ်းရည်ကျင်းမှုများစွာရှိ၏။ဥပမာအားဖြင့်အိမ်တအိမ်တွင်ဧည့်သည်များအားအထူးအရေးပေး၍ဆက်ဆံလျက်ရှိ၏။ဧည့်သည်များသည်တစိမ်းများပင်ဖြစ်လင့်ကစား၎င်းတို့ကိုယဉ်ကျေးပြုငါစွာဖြင့်အယုဒေပေး၍ဆက်ဆံလေးရှိ၏ CSD ဧည့်သည်များကိုစောင့်ရှောက်သောနတ်ဗျာတစ်ပါးဖြစ်ပြီးတမန်တော်ဟာမီစ်ကိုလည်းခီးဝေးသွားသည့်ဧည့်သည်များကိုစောင့်ရှောက်သူဖြစ်ယူဆကြသည်ယဉ်ကျေးမှုအမြောက်များရှိဒန်နာယီများနှင့်ကျေးလက်ယိုရာပုံပြင်များတွင်နတ်ဗျာသို့မဟုတ်ဘုရင်တို့သည်တမန်လူသားအသွင်ဖြင့်လူတို့နေထိုင်ရာနေရာသို့သွားရောက်လည်ပတ်လေးရှိကြောင်းဖော်ပြချက်များကိုမကြာခဏတွေ့ရှိနိုင်သည်ထိုပုံမြင်များသည့်ဧည့်သည်၏နောက်ကြောင်းရာဇဝင်ကိုမသိရှိရသော်လည်း၎င်းတို့ကိုယဉ်ကျေးပြုငါစွာဆက်ဆံကြရန်တတိပေးတဲ့ကဲ့သို့ရှိ၏။ယခုဖော်ပြမည့်ဘောက်ဆစ်နှင့်ဖီလီမန်ပုံမြင်မှာလည်းထိုတို့ဧည့်သည်တို့ကိုယဉ်ကျေးစွာဆက်ဆံကြရန်တရုတ်ပြမှုတစ်ခုပင်ဖြစ်၏။ဘောက်ဆစ်နှင့်ဖီလီမန်ဘောက်ဆစ်နှင့်ဖီလီမန်တို့သည်အာရှနောက်ပိုင်းရှိဒေသတစ်ခုဖြစ်သည့်ဖရီဂျီယာတွင်နေထိုင်ကြ၏။၎င်းတို့လင်များလက်ထက်ခဲ့သည်မှာနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်ပြီးစည်ရဲကြတော့လဲတူးနှစ်တူးလွန်စွာကျင်နာကြလျက်ပျော်ရွှင်စွာနေထိုင်ကြ၏၎င်းတို့ပိုင်ဆိုင်သောလက်ကွင်းသည်တင်းငယ်လာသည်ဖြင့်လင်များစားလာယုံသာဆိုင်ပြိုးနိုင်ကြ၏ကောက်ပဲသည့်နံပြက်လက်သောအခါများ၌အိမ်တွင်မွေးမြူထားသောငန်းတစ်ကောင်၏ဥများနှင့်သာဝန်းရီးအတွက်ဖြည့်ရှင်းရကြချသည်ငန်းများသည်ဥများကိုဥပင်းယုံမျှသာမကအိမ်ကိုလုံးချုံစီရန်မှာဆောက်ရှောက်ပေးသေးသည်တနေ့တနေ့ဇီယပ်စ်နှင့်ဟာမီစ်သည်ဖရီဂျီယာသို့အလဲသွားကြသည်ဧည့်သည်တို့ကိုဆောက်ရှောက်တတ်သောဇီယပ်စ်သည်ဖရီဂျီယာတွင်နေထိုင်သူများသည်ဧည့်သည်တို့ကိုမိသို့ဆက်ဆံကြကြောင်းစုံစမ်းလို၏ဇီယပ်စ်နှင့်ဟာမီစ်တို့သည်ညှဉ်းနွမ်းသောအဝတ်ထွေတို့ကိုဝတ်ဆင်လျက်မိသူများမမတ်မိအောင်ရုပ်ဖြတ်ထားကြသည်နတ်ဗျာများအသွင်ဖြင့်သွားလင်းအေဂန်မိုးချအေးပေးဆက်ဆံကြမည်ကိုသိရှိပြီးဖြစ်သည်ဖြင့်တန်မှန်ခီးသွွားများအသွင်ဟန်ဆောင်ထားကြခြင်းဖြစ်၏ဤသို့ဖြင့်နဗျာနှစ်ပါးသည်တိမ်ဝင်တိမ်ထွက်ဖြင့်ဖရီဂျီယာသို့ရောက်ရှိလာခဲ့ကြလေသည်။နွမ်းပါသောသစိန်းတို့သည်အိမ်၌ရှိတကားဝါတို့ရင်ရက်ခေတာများနားနေရန်နှင့်အစားအစာချုံနှင့်တောက်သုံးရည်တို့ကိုသုံးဆောင်နိုင်မှမည်ကြောင့်မေးမြန်းစကားဆိုကြသည်။ထို့သောအိမ်၌ကပင်၎င်းတို့နှုတ်ကိုယဉ်သည်စွာမောင်းထုတ်ပြကြ၏။ဂျိန်ဖန်များစွာထို့သို့ကြုံတွေ့လာကြရသောအခါ CS သည်စိတ်ပူစားပြုလာသည်။ဟာမီစ်ဘက်သို့လှည့်၍ဒီလောက်ရိုင်းဆိုင်တဲ့ဒေသမှာဘလို့လူများခီးသွားကြပါလေလူတွေကလည်းဖြူငါမှုမရှိတဲ့အပြင်အတော်အယူအသည်တန်ချပါကလားဖရစ်ချီယာမှာသစိမ်းတူပေါ်မှာကျင်နာတတ်တဲ့သူမရှိတော့ဘူးလားခီးသွားတယောက်နေနဲ့ကိုယ့်အိမ်နဲ့ဝေးကွာနေတာကြောင့်တခါတည်းဆာလောင်မိမှာအမှန်ပဲဒီရိုင်းဆိုင်တဲ့ပုံကိုယ်တွေသာခီးသွားတဲ့အခါငါတို့လိုအဆက်ဆံခံရရင်ဘယ်နဲ့များနေကြမှာပါလေဟုပြောလာ၏ဟာမီစ်သည်ပြန်လည်ဖြေဆိုခြင်းမပြုနိုင်မဲနေကွေးလေးလံစွာဖြင့်နှစ်ယောက်သားခီးဆက်လာခဲ့ကြ၏နောက်ဆုံး၌တကားရာပေါင်းများစွာတို့ကိုဖြတ်ကျော်ပြီးသောအခါ၎င်းတို့တွင်းရှိခဲ့ပူသောအိမ်များထက်ပုံမိုသေးငယ်ပြီးနှုံချလာသောတဲငယ်လေးတစ်လုံးကိုတွေ့လိုက်ကြရ၏ထိုတဲငယ်လေးသည်မတ်စောက်သောတောင်ကုန်းတစ်ခု၏အခြေအနီးတွင်တည်ရှိပြီးဒန်းနှင့်ကပ်လျက်ရှိသောလယ်ကွက်မှတင်းငယ်တော်လဲကောင်းစွာမြေညှိထားကြောင်းကိုတွေ့ကြရ၏သစိမ်းနှစ်ယောက်ကတကားခောက်လိုက်သောအခါ
စီရင်နွမ်းပါသောလင်များကိုတကားဝရင်တွေ့လိုက်ကြရ၏နွမ်းပါသောလင်များသည်တစိမ်းနီယောက်ကိုအိမ်အတွင်းသို့ဝင်ရောက်ရန်ချက်ချင်းပင်ဖိတ်ခေါ်လိုက်ကြ၏နွမ်းပါဟန်ဆောင်သားသောနတ်ပြားနှစ်ပါးလည်းတကားဝမှခန်းကိုဝင်လိုက်ကြပြီးခြင်းမြောက်သောအခန်းငယ်တွင်နေရာယူလိုက်ကြသည်လင်များနီယောက်အမည်များမှာပေါဇက်စ်ဖီလီမန်ဟူ၍ဖြစ်သည်ပေါဇက်ဆိုသူသည် ပြူငါသောပြုံးနှင့်ချိုသာသောမျက်နှာရှိလျက်ဖြော့တော်သောဇွေများရှိသည့်အမျိုးသမီးငယ်တူဖြစ်ပြီး၎င်း၏ခင်ပွန်းဖြစ်သူဖီလီမန်မှာအတော်အတန်အသက်အရွယ်ရဟန်ရှိတော်လဲအလုတ်ကြိုးစားသူတူဖြစ်သည်၎င်းတို့နှူးသည်ဧည့်သည်များ၃၀၀ရန်အတွက်စားသောက်ပြင်ဆင်ခြင်းဖြင့်အလုတ်များလည်းရှိကြသည်ဘောဇက်စ်တင်ဖီလီမန်တို့သည်ဧည့်သည်နီယောက်အမိများနှင့်နောက်ကျောင်းရာဇဝင်တို့ကိုမေးမြန်းခြင်းမပြုကြပေ ထိုเจ้าရာတို့သည်ဧည့်သည်များအလိုရှိမှသာ၎င်းတို့ကိုယ်တိုင်ပြောကြားလိမ့်မည်ဖြစ်ကြောင်းနားလည်ထားကြ၍ဖြစ်၏။လင်များနှစ်ယောက်သည်ဧည့်သည်များကိုနွေထွေးသောနေရာနီး၌ထိုင်စေပြီးဘောဇက်စ်ကတခုတည်းသာရှိသောခုံနှန်းရှိပါတွင်တင်းငယ်သောခေါင်းကလေးကိုတင်လိုက်သည်။ထို့နောက်ဘောဇက်စ်ကမိဖို့တွင်တို့ထင်းများထက်ထက်လာပြီးရင်နွေးအိုးတည်လိုက်သည်။ဘောဇက်စ်ကညနေစာချက်ပြုတ်နေခြင်းဖြင့်ဧည့်သည်တို့ကိုအ
ဒါမဲ့ကျမတို့မှာရှိတဲ့များလေးနဲ့မိတ်ဆွေများကိုပြုစုခွင့်ရတာဝင်းမြောက်မိပါတယ်။သူမကထို့သူပြောဆိုလျက်ရှိစဉ်ခင်မိုးတဲ့ကလည်းခေါင်းတငိမ့်ငိမ့်ဖြင့်ထောက်ခံလျက်ရှိ၏။နောက်ဆုံး၌နွမ်းပါလာသောညစာသည်သုံးဆောင်ရန်အသင့်ဖြစ်လာလေတော့သည်။ဘောက်ဆစ်ကအဲ့ကြောင့်များဖြင့်ပြည့်နေသောစွဲပုံကလေးခင်း၍အနာသားတို့ပဲ့နေသောပုဂံများတို့ဖြင့်ညစာကိုတည်ခင်းလိုက်ဖီလီမန်ကဧည့်သည်တို့လိုအပ်မည်ထင်သောအရာတို့ကိုယူဆောင်ပေးလျက်ရှိသည်။လင်မယားနှစ်ယောက်သည်ဧည့်သည်တို့ရောက်ရှိလာတော့လဲထူးခြားဟန်လက္ခဏာမရှိပဲခါတိုင်းလိုပင်လှုပ်ရှားလှုပ်ကန်လျက်ရှိကြသည်။သို့သောဧည့်သည်များကို၎င်းတို့၏ဝိုင်းရက်အနေငယ်တားလိုက်သည့်အချိန်တွင်ဝိုင်းခရသည်ချိန်ဖန်များစွာငှဲ့ပြီးသည့်တန်ဝိုင်းရော့သွားသည်မရှိပဲမူလတိုင်းပင်ရှိနေကြောင်းလင်မယားနှစ်ယောက်တတိထားလိုက်မိကြသည်။ထိုသို့သောအချင်းရာသည်နတ်ပြားတို့၏တကိုးကြောင့်သာဖြစ်တန်ရာ၏လင်မယားနှစ်ယောက်သည်လင်မယားစွာဒူးထောက်လျက်နွမ်းပါသည့်ညစာနှင့်ထေပါမှုမရှိသောနေရာထိုင်ခင်းတို့ဖြင့်ဧည့်ခံမိသည့်အတွက်ခွေလွတ်ပါမိကြောင်းကိုနတ်ပြားနှစ်ပါးအားတောင်းပန်ကြလေသည်။စင်ရန်လွန်သည့်ဖြင့်နတ်ပြားတို့ကိုကောင်းမွန်စွာဧည့်မခံနိုင်သည့်အတွက်စိတ်မကောင်းဖြစ်လျက်ရှိရာဖီလီမန်သည်၎င်းတို့မွေးမြူထားသောငန်းကိုဖမ်း၍ပုံမှုကောင်းမွန်သောအစားအသောက်စီစဉ်ရန်တဲပြင်သို့ပြေးထွက်သွားလေသည်။သို့သောငန်းသည်ဖီလီမန်၏ကြံကိုရိပ်မိဟန်ဖြင့်အဝေးသို့ပြေးထွက်သွားလေတော့နောက်ဆုံးတွင်ငန်းသည်အိမ်တွင်းသို့ပြေးဝင်လျက်အတန်ငယ်ချမ်းသာရာရလိုရညာဇီယက်စီလက်ပေါ်သို့တက်ပြီးဝင့်နေလေသည်ဇီယက်ကရင်မောလျက်ပီလီမန်အားငန်းကိုဖမ်းဆီးခြင်းမပြုရန်တားမြစ်လိုက်သည်နတ်ပြားသည်၎င်းတို့၏တကောင်တည်းသောငန်းကိုစားတော့ရန်ဆန္ဒမရှိကြောင်းပြောကြားလိုက်၏ဇီယက်စ်နှင့်ဟာမီတို့ကပြောလျက်ဘောက်ဆစ်နှင့်ဖီလီမန်ကျွန်ုပ်တို့နဲ့အတူလိုက်ခဲ့ကြလေတော့သင်တို့သည်အံ့ဩဖွယ်ကောင်းသောအင်ရှင်နှစ်ယောက်ဖြစ်ပြီးထို့အတွက်ဆုလက်များရရှိစေရမည်သို့သောဤဒေသရှိခြားသောသူများဖို့က၎င်းတို့၏ရင်ပြမှုတွေထိုက်တန်သောအပြစ်ဒဏ်ကိုခံစားရပေလိမ့်မည်ဟုပြောကြားလိုက်လေသည်ဘောက်ဆစ်နှင့်ဖီလီမန်တို့သည်နတ်ဗျာများနောက်သို့စိတ်လှရှားစွာဖြင့်လိုက်ပါသွားခဲ့ကြပြီးနတ်ဗျာများက၎င်းတို့အိမ်၏အနောက်ဘက်ရှိမြင်မာသောတောင်ကုန်းထိပ်သို့ခေါ်ဆောင်သွားကြသည်တောင်အောက်သို့လင်မယားနှစ်ယောက်ငုံကြည့်လိုက်ကြသောအခါ၎င်းတို့တဲ့အိမ်မှလွဲ၍ကြံသောအိမ်များအလုံးသည်ကြီးမားသောရေတိုင်းများအောက်သို့ရောက်ရှိကုန်ကြောင်းတွေ့လိုက်ကြရသည်။အမြင့်မားဆုံးသောအိမ်တို့၏ခါမိုးများကိုသာရေတိုင်းများကြားတွင်ဝိုးတွားတွေ့မြင်ကြရတော့သည်။ရေတိုင်းများသည်ဒေသတစ်ခုလုံးအားလင်မြန်စွာတိုက်စားသွားပြီး၎င်းတို့၏တဲငယ်ကလေးသာလင်ကြံရှိနေတော့သည်။ဘောက်ဆစ်နှင့်ဖီလီမန်တို့သည်မြင်မားသောတောင်ကုန်းထက်မှနေ၍၎င်းတို့၏လက်ခွက်ကိုကြည့်လိုက်မိသောအခါများစွာအံ့ဩသင့်သွားကြလေသည်။၎င်းတို့၏တဲငယ်ကလေးသည်ရွှေနှင့်ကြောက်တံပြံများတို့ဖြင့်အတိပြီးသောကျောင်းဆောင်ကြီးဖြစ်သို့ပြောင်းလဲသွားသည်။အပေကြောင့်ထို့သို့ပြောင်းလဲသွားကြောင်းကိုသိလိုသည်နှင့်နတ်ဗျာများကိုကြည့်လိုက်ရာဇီယုစ်ကကျင်နာစွာပြော၍သင်တို့အတွက်ဆုလက်ပင်ဖြစ်သည်။သင်တို့အလိုရှိသောဆန္ဒကိုပြောပါ။ကျွန်ုပ်ဖြည့်ဆည်းပေးပါမည်ဟုပြောလိုက်၏။ဘောက်ဆစ်နှင့်ဖီလီမန်တို့သည်ခိတ္တမြကြအောင်တိုင်ပင်လိုက်ကြပြီးနောက်၎င်းတို့၏ဆန္ဒကိုပြောကြားလိုက်လေသည်။ပရမဟုစွာ၎င်းတို့၏တဲငယ်နေရာတွင်ပေါပေါလာသောရွှေချောင်းဆောင်ကြီးတွင်၌နတ်ဆရာများဖြင့်နေထိုင်သွားလိုကြောင်းနတ်ဗျာများထံတောင်းဆိုကြသည်။ထို့နောက်ဒူးနှင့်ဒူးများစွာကျင်းနာကြသည်ဖြစ်ရာတည်ဆုံးသည့်တိုင်အောင်ဒူးရဲ့အသက်ရှင်နေထိုင်ရန်အလိုမရှိကြသည်နှင့်
ตีซงดีกานายเลยณอุซะลงตะเปียงเนี่ยตีซงหลูจองตองสู่จาเลยดิซิโอสก็၎င်းတို့၏လင်မြား၏ပြမဆုံးဆန္ဒကိုချက်ချင်းဖြစ်စီပေးလိုက်သည်ဟာမီနစ်ဒူအလမ်ပတ်တောင်သို့မပြောင်းမီဆီယိုစ်ဒီဘောက်ဆစ်နှင့်ဖီလီမန်တို့ကိုရွှေချောင်းဆောင်ကြီးတဲ့တွင်ကိုရိုင်းနီယာချထားပေးခဲ့သည်လင်မြားနှစ်ယောက်သည်နှစ်ပေါင်းများစွာကြာပြီးအိုမီနီတိုင်အောင်ပျော်ရွှင်စွာနေထိုင်ခဲ့ကြပြီးနောက်ပြားများပေါ်၌လည်းများစ
ခင်မွန်တဲ့ခန္ဓာကိုယ်တောင့်တင်းသွားကြောင်းတတိပြုလာမိသည်။မျက်စိရှင်းနှံပင်ဖီလီမန်၏ခြေထောက်သည်မြေကြီးတွင်းသို့ဝင်သွားပြီးလက်များမှတည့်ရွယ်များထွက်ပေါ်လာကြောင်းတွေ့မြင်လာရသည်။ Pauses and all တင်သွားပြီးသူမ၏ခန္ဓာကိုယ်မှလည်းအမြင့်များနှင့်တည့်ရွယ်များထွက်ပေါ်လာကြောင်းသိလရလေသည်။လင်များနှစ်ယောက်သည်ဒူနီဒူနောက်ဆုံးနေဖြင့်နှုတ်ဆက်လိုက်ကြပြီး၎င်းတို့၏ခန္ဓာကိုယ်များသည်တစ်ပင်များဖြင့်ပြောင်းလဲသွားကပင်စီတို့မှတစ်ပင်နှင့်တစ်ပင်လိန်ရှက်လျက်ရှိကြသည်။ဤနည်းအားဖြင့်ဘောက်ဆစ်နှင့်ဖီလီမန်တို့သည်မကွဲမကွာဘဲတည်ဆုံးလိုမှုဆန္ဒကိုနတ်ပြားများကဖြည့်ဆည်းပေးခဲ့ကြလေသည်။ထို့ဖြစ်ပျက်တို့ဖြစ်ပွားပြီးနောက်ဖရီဂျီယာတို့ထက်မှန်လာရောက်နေထိုင်သူများသည်ဘောက်ဆစ်နှင့်ဖီလီမန်တို့၏ပုံမြင်ကိုအမြဲပြောလျက်ရှိကြပြီးပင်စီချင်းရှက်လျက်ရှိသောတစ်ပင်များကိုတွေ့သည့်အခါတိုင်းပန်းခွေများဆွပေးလျက်ကျင်နာသောလင်များအားဂုံပြုလျက်ရှိကြလေသည်အခန်းရှိအခိုနှင့်နာဆက်ဆက်မိတ်ဆက်တန်နိုင်တို့၌ချို့သောဒရိစံများအပင်များထူးခြားသောမြေပြင်တရံများဤတရှိမှုနှင့်ကဘာပေါ်တွင်ဖြစ်ပွားလျက်ရှိသောထူးဆန်းသောဖြစ်ပျက်များအကြောင်းကိုမက်ဒမ်ဘိုဖိုစစ်ခေါ်အသွင်တရံပြောင်းလဲမှုများအဖြစ်မကြာခဏပေါ်ပြလေးရှိကြသည့်ဂရိတန်နိုင်များတွင်လည်းထို့သို့သောအသွင်တရံပြောင်းလဲမှုတို့ကိုမကြာခဏတွေ့မြင်နိုင်၏ဒန်နိုင်မြောက်များတွင်ဇလန်း၏ climax ကိုထိုးထိတ်သို့ရောက်ရှိသွားသောအခါတွင်ဒီကဆက်ဆောင်သည့်လူအတွင်တရံမှအခြားအတွင်တရံတစ်ခုသို့ပြောင်းလဲသွားလေရှိ၏များသောအားဖြင့်နတ်ဗျာတစ်ပါးပါး၏တကူဖြင့်ဤသို့ပြောင်းလဲလေရှိယခုဖော်ပြမည့်အကုန်နှင့်နာဆက်ဆက်ပုံစံသည်ထို့သို့သောမျိုးစားတစ်ခုပင်ဖြစ်သည်AD 800စုဤတစ်ခုသောအချိန်တွင်ရိုမန်ကဗျာဆရာအော်ဖစ်ကအတွဲ15ရက်ရှိသောသူ၏ The Metamorphosis ကဗျာရှိကြီးတွင်ဤပုံမြင်ပါဝင်ပုံမြင်ပေါင်း200ကျော်ကိုရေးသားဆက်ဆိုခဲ့ဘူးလေသည်။အဆိုပါကဗျာကိုယနေ့ခေတ်ဂရိပုံမြင်များအတွက်အထောက်အကူပြုဆောင်စာပေဖြင့်လက်ခံထားကြ၏။အခုနှင့်နာဆက်ဆက်တို့၏ပုံမြင်တွင် Nymph ကိုနတ်သမီးလေးတစ်ပါးဤလူငယ်တူပေါ်ထားရှိသောချစ်ခြင်းမေတ္တာကိုတရုပ်ဖော်ထားသည့် Nymph ဆိုသည်မှာတောများတောင်များတစ်ပင်များနှင့်ရေရံများတွင်ကြက်စားလေးရှိသည့်လပသည့်နတ်သမီးလေးများဖြင့်ဒန္နာယူတွင်ပေါ်ပြလေးရှိကြသည့်အခိုးဆိုသည်မှာအလွန်စကားများသောတောင်နှံပြောနတ်သမီးလေးတစ်ပါးဖြစ်ပြီးမြင့်နှက်ဖျားစီဗစ်ဆက်စ်ဤသားဖြစ်သူနာဆက်ဆက်ဆိုသောလူနေငယ်ကိုချစ်ကြိုက်ခံမိလေသည့်အခိုးရောနာဆက်ဆက်ကိုပါရှေးဂရိလူမျိုးတို့ကိုးကွယ်ပူဇော်ခြင်းမရှိခဲ့ကြတော့လေ၎င်းတို့၏ပုံမြင်သည်စံကြံသောသဘာဝတရားဤဖြစ်ရင်တို့ကိုရှင်းလင်းရန်အရေးပါသောအခန့်ခန္ဓာမှပါဝင်လျက်ရှိ၏အခိုနှင့်နာဆက်ဆက်အခိုသည်မိမပြိုများကိုစောင့်ရှောက်ပေးပြီးအမဲလိုက်ခြင်းကိုဆိုရသောနတ်ဖယားမှအာရီမစ်ကြီးအရင်နီးဆုံးမိတ်ဆွေဖြစ်ပြီးတောင်ထဲများတွင်နေထိုင်သောနတ်သမီးလေးတစ်ပါးဖြစ်၏ခင်မင်းဖွယ်ကောင်းသောအခိုသည်သူမ၏ညီမများနှင့်မိတ်ဆွေများကိုစကားပြောဆိုရန်များစွာနှစ်သက်သူဖြစ်သည်အခိုသည်အလွန်ပျော်ရွှင်တတ်သူဖြစ်သည့်အတိုင်းသူမ၏မိတ်ဆွေတငယ်ချင်းများကသူမအားစကားပေါ်လာသည်ဟုစောရကမတက်ကြပဲအားလုံးကပင်ချစ်ခင်ကြ၏ကာရဘာနိုင်နဲ့သမီးတစ်ပါးနှင့်နတ်ဗျာတို့ဤဘယင်ဇီယပ်တို့ချစ်ကြိုက်မိကြသည်၎င်းတို့စုံတွဲသည့်ဇီယပ်စီကျင်ရာတို့ဟာရာနှင့်ဝေးကွာသောဂလိတ်ဟုခေါ်သည့်တောနယ်ထဲတွင်မကြာခဏချင်းတွေ့တတ်ကြသည်အခုသည်ဇီယပ်နှင့်အဆိုပါနတ်သမီးတို့၏မေတ္တာဇလန်းကိုနားမလည်တော့လေတငယ်ချင်းများနှင့်ညီမများကခိုင်းစေသဖြင့်၎င်းတို့ချင်းဆိုတွေ့ဆိုရာနေရာတစ်ဝိုက်တွင်စောင့်ချက်ပေးရလေသည်အခုသည်မြေသည့်အတွက်ကြောင့်တို့တို့ဆောင်ချက်ပေးရသည်ဆိုဒီကိုပင်မသိရှာပဲအခိုးနားလည်ထားသည်မှာတငယ်ချင်းများနှင့်ညီမများကမှာကြားထားသည့်အတိုင်းထိုနေရာတဝိုက်သို့ဟာရာရောက်လာခြင်းရှိမရှိဆောင်ချက်ပေးရန်ပင်ဖြစ်၏များမကြာမီဟာရာသည်နတ်သမီးတစ်ပါးနှင့်သူမ၏ခင်ပွန်းသည်အချစ်ဇလန်းခင်းနေကြောင်းကောလဟလာများကြားမိသည်ဖြင့်ဖြစ်ပျက်လုံးစုံကိုဖော်ထုတ်ရန်ဆုံးဖြတ်လိုက်လေ၏တို့နေဟာရာသည်တောနယ်ထဲသို့ဝင်ရောက်သွားပြီးခင်မွန်းတန်နှင့်နတ်သမီးတို့ချင်းဆိုရာမနီမွေးတို့ရောက်ရှိလာသောအခါတစ်ပင်တို့ရေအောက်တွင်လမ်းလျှောက်နေသောအကိုကိုတွေ့လိုက်ရလေသည်အကိုသည်ထိုနေရာသို့ဟာရာဝင်လာသည်ကိုတွေ့မြင်ရသည်နှင့်တပြိုင်နက်ညီမများ၏မှကြားချက်ကိုသတိရလာပြီးဟာရာနှင့်စကားစမြင်ပြောလျက်အချိန်နှောင့်နေစဉ်ရန်ပြုလုပ်သည်ဟာရာသည်အကိုနှင့်စကားစမြင်ပြောဆိုနေကဇီယပ်နှင့်သူ့ချစ်သူနတ်သမီးတို့သည်ဟာရာ၏တန်ကိုကြားသည်နှင့်၎င်းတို့ကိုဟာရာမတွေ့ရှိမီလင်မြန်စွာထွက်ပြေးပျောက်ွယ်သွားကြလေတော့သည်ဟာရာသည်သူမ၏ခင်မွန်ပျောက်ွယ်သွားသည်ကိုသတိထားမိလိုက်ပြီးအကိုက
ตัวมาอาจจะกำยาผ่านเพื่อนนี้ดีเจ้าเองก็ยังมีตัวเด็กเพียงใส่โจเลียอากูก็เพียบเพียงส่งเพียงหลายเลยดีนับยาวไปเพียงมาหาดีแต่ก็ไม่เลี้ยนนับแต่ไม่เลี้ยนดีอารมณ์สก้าพอดูเพียดตีจ้ะแต่ก็เปลี่ยนไปยังมีอากูใช้มาสาวยตีนพี่ตัวสก้ามีดีอาจจะดูมีการตีก็สาดตีนพี่ตัวสก้าลงมีเนี่ยแต่ถ้าเจ้าพี่นี่ว่าสิหูพี่สุไลเลยดี เอโก้ดีมีสาวเวนเนตัวมีตัวมาดียี่มามีเนตั้งเงี้ยจีมีก็คุณยี่จีมีตาพี่บีฮาราโก้ที่ใครสิโลจีไม่ใช่เว้ยยังคู่กับลุงสก้าเปียวลุดตัวตัวมาจ้ะไม่จำมีอะไรตัวเปียจะไปจีก็แข่งกันยัดดีตัวมาจ้ะเราใส่เนี่ยตัวมั่วอาจจะตัวมีเปียวสุดตัวสก้าลุงมีก็ว่าถ้าจะเล่นเปียวสุดยังหูดีเปียจะได้สู้ว่าตัวเปียจะหูยไม่ใช่นายน้อยเว้ย อีโดเป็นเอโคดียี่มามีเนี่ยตั้งเงี้ยชิมยาโก้ได้ใส่จีก็จะโน้เซเลยตอนนี้จีมาทักกว่าลาเคลีรอดีไม่มีจะกูเลยจีมีจะยาจีจอยเพียงลาบาดอยแข่งเงี้ยจะกูนี่ตัวเอโคยาวสีลาเกย์ตัวมาจีแค่บุตรมีอารมณ์มีอะไรด้วยชอบมองจงหูที่อาตัวลูเลียมอยู่ที่อากูยิ่งจะนี่ด้วยทางเลี้ยด้วยลายอะไรดีเอโคดีสบานาเซเซหูมีอาตัวลูเลียมอยู่เนี่ย สกามีเอาเปล่าลูลาบาดอเลยตัวมันก็อาศัยอยู่ในสกาเปล่าส่วนในส่วนไม่ใช่แต่เพียงแต่เป็นแต่เป็นนับเรียงปองกวยเลี้ยลูเลี้ยงอยู่อีกเช่นกูแก่แค่เลี้ยสิ่งที่น่าเสียใจสุดทุ่มช่วงมันลาบาดอลูเลี้ยงอยู่เดียวเพียบีตัวกูจุ่มมีผู้ดูแลก็มีเช่นเวียนเมตตาแต่เวียนเช็คเห็นใจเลยสิ่งที่ตัวที่เป็นกูตัวว่าใจมีใจขันตัวเพียบีอีกเช่นเลี้ยก้าวกูอีกตัวช่วยยังจะเป็นมีก็ตัวอีกขนาดกูเนี่ยหลายเพื่อนยิ่งจะใกล้เพียร์ทารีลาป
ကျွန်တော်တို့ရဲ့ဒီအချိန်ကာလကိုကြည့်ရင်ဒီအချိန်ကာလကတော့ကျွန်တော်တို့ရဲ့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 ဒီအချိန်ကာလကတော့ကျွ
ยังไม่ได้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 
ကျောင်းမတော်မြင့်နာသည်သူအပြင်ကြည့်နေကြောင်းတွေ့ရပြန်သည်။နောက်ဆက်သည်ရှည်ရဲမှကျောင်းမတော်မြင့်နာအတွက်ဝန်းနေတော်မူသည်ထုံမျက်နာကိုထိရန်စူးစမ်းလိုက်တော့ကဖြောက်ွယ်တော်ပြန်သည်။နောက်ဆက်သည်နောက်ကျော်ဘက်မှတည့်ရမြားလှူရှားတဲ့ကိုရုတ်တရက်တတိပြုံမိလိုက်လေသည်။အကူကသူ့ကိုစကားစမြည်ပြောရန်စူးစမ်းနေကြောင်းသူမသိချေရှည်ရဲမှကျောင်းမတော်မြင့်နာပြောက်ွယ်တော်မူကြောင်းဝန်းနေလျက်ရှိရာနောက်
အခုဒီဟာရိုင်းပြည်တန်ကြောင့်လူနေပြောရေးစကားများကိုပြန်ပြောချင်းပြင်တာစကားပြောနိုင်ရှာ၏ထို့ပြင်အခုဒီနာဇီဆိုင်ချုံမလာပါမှုကြောင့်သူကိုမေတ္တာတက်ဝင်ချစ်ခင်မိမိဖြစ်သည်တို့တော့သူမကစတင်ရေးစကားပြောဆိုနိုင်ခြင်းမရှိသည်ကိုရှက်လာသည်ဖြင့်အတွေ့မခံရဲပဲပုံကွယ်လျက်သာရှိသည်နာဇီဆက်သည်သူ၏စကားများကိုတစုံတစ်ယောက်ကပြန်ပြောနေသည်ဖြင့်အံ့ဩတင်လျက် အနေနဲ့လည်းစိတ်နှောက်ယှက်ဖြစ်သွားမိသည်အဘဲကြောင့်တစုံတစ်ယောက်ကသူ့စကားများကိုပြန်ပြောရလောက်အောင်ရိုင်းစမ်းရသည်ဟုတွေးကြောမိသည်တို့နှင့်အနှံ့ငယ်စိတ်ရှုပ်တွေးသွားပြီးနာဆက်ဆက်သည်ခြေထဲမှချုံမော်သောမျက်နှာသို့အာယုံပြန်ရောက်သွားပြန်သည်ခြေမျက်နှာပြင်မှချုံမော်သောမျက်နှာသည်တိတွေ့ရန်စူးစမ်းလိုက်တိုင်းပျောက်ကွယ်သွားလေရှိသည်ခြေကန်တွင်၌မိသူမှမရှိဘဲခြေမျက်နှာပြင်မှချုံမော်သောမျက်နှာပန်း
gan, drendo genie, chimpity, the baby ne, debby mian how to new wind, adoga, nazi saddy. Do ye go, ye gan, drain out matriarochi, nazi saddy, ye gan, drain out his own rushine, the who young gilia, canalo sama, oh, mea te la raveno, meunga chinne, me be who, or hit me little di. Do pian jayado, damn yaga, debby mian now grandma, echo ye bed in them yammy, pit ne little di. Nazi saddy le. A goga do go chinny the ghetto, ye can rena to chinny di who do yong ji tado la bado miena panchingo, chinny me be pity. Lulim yoga, ye menevian tama do ye go gilia, nada me lega, lupim yogo gilia, nea do di, dear bitty at limians are conno to a chadi, Nazi zaga, bola pia la pinny do each to go dandalia,
အခုကနာစစ်ဆက်ကိုစကားသမီးပြောရန်စူးစမ်းလျက်ရှိနေကြတော့၏။အချိန်တို့သည်တရွေ့ရွေ့ကုံဆုံးလျက်ရှိရာအေကန်စမ်းမချစ်သူတို့သည်အိဆက်ရန်ကိုတော့၎င်းအစားစာစားတောက်ရန်ကိုတော့၎င်းမေ့လျော်လျက်အလိုမပြည့်သောစိတ်တို့ဖြင့်ဝန်းနေလျက်ရှိကြကုန်၏။ချိန်ကြာညောင်းလာသည့်နေ့မြတ်စီကံတွင်မှချမောတော်မျက်နှာပန်းရှင်သည်တပြည့်ပြည့်ပင်ချုံလာကြောင်းကိုနာစစ်ဆက်တတိပြုလိုက်မိ သူမျက်နှာပန်းရှင်သည်၎င်းကိုယ်တိုင်မြင်ဖြစ်ကြောင်းနာစစ်ဆက်မရေမိသေးပေ။တပင်များ၌နောက်တွင်ပုံအောင်နေသောအက်ကိုသည်နာစစ်ဆက်၏အဖြစ်ကိုမြင်မိတော်လဲသူမကိုယ်တိုင်လဲနာစစ်ဆက်ကဲ့သို့တပြည့်ပြည့်ပင်ချုံလာနေကြောင်းတတိမပြုမိပေ။နာစစ်ဆက်သည်နေစဉ်ရက်ဆက်ရေကန်တွင်မှရိတ်ကိုသာကြည့်နေရအစာအာဟာရပြက်လက်မှုကြောင့်တနေ့တခြားပင်ချုံလာတော့၏။တနေ့တွင်နာစစ်ဆက်သည်စိတ်ပြက်အားလျော်စွာ
mulu jisu ni de pin, nan de mile yi bedins ka pio dan no go nasisa. Maja nai noji, yi mian a bingo sa ji le yi gan a vidrin le pio dwa kedi. Tuzan no chitu ni song tui nyan jo zai yi gan a vidrin, nasisa, le ja te song gabi pi, tu te song dwa doka, udi chet, lemani dwa chichin medane, lulin pio galego tanala de pin. Napia miaga tu go nasisa hu kodo. ပန်းပွင့်ကလေးဖြစ်အတွင်ပြောင်းလဲပေးလိုက်ကြလေသည်အခုဒီလဲနာဆစ်ဆက်ပန်းပွင့်ကလေးအတွင်ပြောင်းလဲသွားသည်ကိုတွေ့မြင်လဲရပြီးနောက်သူမ၏ပဲ့တင်တက်တော်အတန်ကလေးကိုသာခြံရဲလျက်တနာစွဲလဲပြိုသေးဆုံးသွားခဲ့ရှာလေတော့ဤအခန့်ကိုဟီလီယပ်စ်နစ်ဖေတွန်မိတ်ဆက်လူသားတို့၏တီရှိမှုနှင့်ပတ်သက်၍အမားများကျွလုံမှုများကြောင့်ကိုဂရိတန်၌မြောက်များတွင်တွေ့ရှိနိုင်သည့်များအပြင် မိတို့၏စွမ်း၏တိုင်းစာကိုမသိရှိကြသဖြင့်ပြည်တံခံရမှုများကြောင့်ဖြစ်၏ဂရိစကားဖြစ်သောရူဘရစ်ဆိုသည့်စကားမှာမိမိတို့၏စွမ်း၏အတိုင်းစာကိုမသိဘဲဘောင်ကျော်တတ်သူများကိုညွှန်ဆိုသောစကားဖြစ်သည်ထဲ၌များတွင်ဘုရင်သို့မဟုတ်နတ်ပြားများကိုစိန်ခေါ်အန်တူးကြခြင်းအပြင်ရူဘရစ်များကိုမကြာခဏသေုပ်ပြလေရှိသည်ရူဘရစ်ကို မမနာထောင်လွှမ်းမှု၏ရလက်ဖြစ်လဲပေါ်ပြတတ်ကြသည်၎င်း၏ရလက်သည်ကအများအပြားဝန်ထမ်းမှုနှင့်နောင်တတရားတို့ဖြင့်အဆုံးသတ်လေရှိသည်ယခုဖော်ပြမည့်ဟီလီယပ်စ်နှင့်ဖေဒွန်ဇလန်တွင်ရူဘရစ်နှင့်ရင်းတို့ဖြစ်ပေါ်လာအောင်လှုံ့ဆော်တတ်သောသဘောတရားများအကြောင်းကိုတွေ့ရှိရမည်ဖြစ်သည်ဂရိစကားဟီလီယိုဆိုသည်မှာနေဟုအဓိပ္ပာယ်ရသည်နေနတ်ဘုရားဟီလီယပ်စ်သည်ထိုင်တန်နတ်ဘုရားများဖြစ်
ူကသူ့ကိုကိုယ်ကွယ်ခြင်းမပြုကြချေ။ဟီလီယပ်စ်ကိုအလင်းရောင်နတ်ဖျားအပိုလိုနှင့်မကြာခဏမာယွင်းလေးရှိတတ်ကြသည်။ဟီလီယပ်စ်တွင်ကျင်ရော်မြောက်များရှိပြီးဒါသမီများလည်းမြောက်များထွန်းကားခဲ့လေသည်။ထိုင်တန်နတ်ဖျားများဖြစ်ကြသောနတ်ဖျားအိုရှန်နက်စ်နှင့်နတ်ဖျားမထက်သစ်တို့၏သမီးဖြစ်သူအိုရှန်နစ်ခုခေါ်သည့်ပင်လယ်သမုဒ္ဒရာတို့၏ဝိညာဉ်ဖြစ်သောကလင်မနီဆိုသူသည်ဟီလီယပ်စ်ကျင်ရော်များထဲမှတစ်ပါးဖြစ်သည်။ဟီလီယပ်စ်နှင့်ကလင်မနီတွင်တောက်ပါခြင်း Shining ဟုအဓိပ္ပာယ်ရသော Phaethon အမည်ရှိသားတော်တစ်ပါးရှိသည်။ဟီလီယပ်စ်နှင့် Phaethon တို့၏ဇာတ်လမ်းသည် Ovid the Metamorphos အမည်ရှိကြံပြာတွင်ပါရှိသည်။ဤပုံမြင်တွင်လည်းတဘာဝ၏အံ့ဩဖွယ်ကောင်းသောအချင်းအရာတချို့ကိုတွေ့မြင်ရမည်ဖြစ်သည်။ပုံမြင်ထဲတွင်၎င်းငွေတန်း Galaxy Milky Way Galaxy နှင့်အာဖရိကတွင်ရှိသောသဲကန္တရ Desert of Africa တို့ဖြစ်ပေါ်လာပုံကြောင့်ကိုရှင်းပြထားသည့်အာဖရိကရှိ Ethiopia နှင့်ယနေ့ခေတ် Italy နိုင်ငံတွင် Po River ဖြစ်လာမည် Aridanet မြစ်အစရှိသောပြင်ပလောကတွင်အမှန်တကယ်တည်ရှိနေသည့်နေရာများကြောင်းကိုလည်းဖော်ပြထား၏ Helios နှင့် Phaethon Helios ဆိုသည်မှာနေနက်ပြားဖြစ်သည့် Zeus ကနက်ပြားများကိုအလုတ်တာဝန်များခွဲဝေပေးခြင်းတွင်ဟီလီယပ်စ်မရှိသေးတဲ့ဖြင့်သူတွင်ကဘာမြေ၌ပိုင်ဆိုင်သောနေရာမရှိချေသူ၏အဓိကလုပ်ငန်းဆောင်တာသည်နတ်မြေရထားကိုကောင်းကင်ပြင်၌နေစဉ်ဖြတ်သန်းမောင်းနေရန်ဖြစ်သည်စင်စင်အားဖြင့်နေဆိုသည်မှာအဆိုပါနတ်မြေရထားပင်ဖြစ်သည်ဖြင့်အလွန်စွာအရေးပါလေသည်နေသည်ကဘာမြေအတွက်အလင်းရောင်နှင့်နှွေးထွေးမှုကိုပေးပြီး၎င်း၏ဖြတ်သန်းသွားလာမှုကြောင့်နေနေညတို့ဖြစ်ပေါ်လျက်ရှိသည်ဟီလီယပ်စ်သည်နှွေးထွက်ခြင်းနှင့်နေဝင်ခြင်းတို့ကိုအချိန်မမှန်ဖြစ်ပေါ်စေရန်ထူးကယူးပြု၍မောင်းနှင်ပေးရ၏ဟီလီယပ်စ်သည်အလွန်အလုံးများသူဖြစ်တော်လဲကလမနီဆိုသူအမျိုးသမီးတဦးနှင့်မြင့်တာမျှခဲ့လေသည်ကလမနီသည်ယခုခါအီသီယိုးပီးယားဟုခေါ်ဆိုသောအရက်တွင်နေထိုင်သူဖြစ်
၎င်းတို့ဇုံတွင်ရင်ဖေသွင်းမြည်ရှိတာတယောက်ထွန်ကားခဲ့လေသည်ဖေသွင်းမွေးဖွားပြီးသည့်နောက်တွင်ကလမနီသည်ဟီလီယပ်စ်နှင့်ကွက်ကွာသွားခဲ့ပြီးသူမ၏ကလေးငယ်ကိုတာရင်ကဲ့သို့စောင့်ရှောက်သောမင်းသားတစ်ပါးနှင့်လက်ဆက်ခဲ့လေသည်ကလမနီသည်မင်းသားနှင့်တာသမီးများထွန်ကားခဲ့ပြီးနေပေါင်းများစွာကြာအောင်ပျော်ရွှင်စွာနေထိုင်ခဲ့ကြလေသည်သို့သောကလမနီကဖေသွင်းကို၎င်း၏ဖခင်သည်မင်းသားမဟုတ်က
၎င်း၏ဖခင်သည်နေနပ်ပြားဟီလီယပ်ဖြစ်ကြောင်းပြောပြခဲ့လေသည်ဖေသွန်သည်မိခင်၏စကားကိုကြားလျက်သည့်အခါများစွာအံ့အားသင့်သွားခဲ့လေသည်ဖေသွန်သည်ထိုเจ้าများကိုเจ้าရှိတန်းပေါ်တငယ်ချင်းများပြောပြခဲ့၏တငယ်ချင်းများသည်ထိုเจ้าများကိုမယုံကြည်ကြဘဲဖေသွန်ကိုလောင်ပြောင်ကြလေသည်ဖေသွန်ကိုနတ်ပြား၏သားဖြစ်ကြောင်းမယုံကြည်ကြဘဲပုံမြင်ဖြစ်သားသဘောထားကြလေသည်တငယ်ချင်းများထဲကတယောက်ကဖေသွန်ကိုဟီလီယပ်ကမင်းမေဆိုရင်ငါတို့ယုံကြည်အောင်တတ်သိပြပါလားဟုစိန်ခေါ်လိုက်လေသည်ဖေသွန်ကသူ့တငယ်ချင်းများကိုတတ်တည်ပြရန်စိန်အားထက်သန်လာသဖြင့်အိမ်သို့ရောက်တော့ဟီလီယပ်သည်သူ့၏ဖခင်အစ်မန်ဖြစ်ကြောင်းတတ်တည်ပြရန်မိခင်ထံအကူအညီတောင်း၏ကလမီနီနေဖြင့်နတ်ပြားသည်တားဖြစ်သူ၏ဖခင်အစ်ဖြစ်သည်ဟုပြောရန်ခိုင်မာသောတတ်တည်မရှိပေသို့ရာတွင်ကလမီနီသည်ဖေသွန်ကိုနတ်ပြားထံသွားရောက်ပြီးတတ်တည်တောင်းဆိုနိုင်ရန်အတွက်ဟီလီယပ်၏နန်းတော်သို့သွားရန်လမ်းကိုညွှန်ပြရန်ကတိပြုလိုက်လေသည်ဖေသွန်သည်မိခင်လမ်းညွှန်မှုကြောင့်နတ်ပြား၏နန်းတော်ကိုအလွယ်တကူပင်ရှာဖွေတွေ့ရှိခဲ့သည်ဖခင်၏နန်းတော်ကိုတွေ့မြင်လာရသောအခါမိမိ၏မျက်စိကိုပင်မိမိမယုံနိုင်အောင်ဖြစ်သွားခဲ့ရလေရသည်သူတွေ့မြင်ဖူးခဲ့သမျှသောအဆအုပ်များရဲ့တွင်အကောင်းဆုံးဖြစ်ပြီးနန်းတော်အားလုံးတွင်အကောင်းဆုံးနန်းတော်ဖြစ်သည့်ဖေသွန်သည်ဟီလီယပ်ဆံမြားရာဒီယာစကောရာဇဗလင်ဤသို့စိတ်လှုပ်ရှားစွာဖြင့်တိုးကပ်သွားခဲ့လေတော်သည်ထို့နောက်ပတ်ဝန်းကျင်ကိုအံ့ဩကြီးစွာဖြင့်ငေးမောကြီးရှုလျက်ရှိသည့်ရွှေဖြင့်အတိပီးသောကြီးမားလာသည့်နန်းတော်တိုင်ကြီးများသည့်အခန်းတွင်း၌အယောင်များတောက်ပလျက်ရှိသည့်နတ်ဘုရားဆံမဲနေသောရာဇဗလင်ကိုကြောက်စိမ်းများဖြင့်ထွန်းတူထားသည်အခန်းတွင်း၌နတ်ဘုရားငယ်ချိုသည်ဟီလီယပ်ထံမှတွင်ခစားဝင်နေကြသည်ဆိုပါနတ်ဘုရားတို့၏မိများမှနေ့ဒေးနှင့်လမတ်နှင့်ရီယာတို့ဖြစ်ပြီးအခြားသောနတ်ဘုရားများဖြစ်သည့်ရာစုနှင့်များ centuries နိုင်များ hours နှင့်ရာသီများ seasons များလည်းရှိကြ၏ဖက်သွန်သည်လဘသော၎င်း၏မိခင်နှင့်ကိုနီဟန်ဒါရောမျက်လုံးများပါဆင်တူသည်ဖြင့်ဟီလီယပ်ကမြင်မြင်ချင်းပင်သူ့သားဖြစ်ကြောင်းသိလိုက်လေသည်နတ်ပြားသည်လည်းသူမိခင်ပြောပြခဲ့သည့်အတိုင်းသူဤဖခင်အစ်မဖြစ်ကြောင်းဖက်သွန်အားဝေခံလိုက်သည်ဖက်သွန်ကတငယ်ချင်းများကိုတတ်သိပြလိုသည်ဟုတောင်းဆိုလိုက်သောအခါဟီလီယပ်ကအံ့အားသင့်သွားတော့လဲတားဖြစ်သူဤခံစားချက်ကိုနားလည်မိသည်သူနှင့်ဖက်သွန်ကိုငါသာတောင်းဆိုသည်များတတ်သိပြချက်ကိုပေးဖို့မရဏမြေကိုတိုင်တယ်ပြီးအဖေဂရိပေးပါတယ်ဟုပြောလိုက်လေသည်မရဏမြေကိုတတ်သိပြု၍တိုင်တယ်ထားသောဂရိစကားသည်နတ်ဘုရားများပင်ဖောက်ဖျက်ခြင်းမပြုနိုင်ကြောင်းဖက်သွန်နားလည်ထားလေသည်ထို့ကြောင့်ဖက်သွန်ကဟီလီယပ်ဘက်သို့လည်းကဖေကျွန်တော်ကဖေသားဖြစ်တယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့ကျွန်တော်ကိုနေ့စဉ်လောင်ပြောင်နေကြတဲ့တငယ်ချင်းတွေကိုတတ်သိပြခြင်းပါတယ်အဖေဟာနတ်မင်းရဲ့သားကိုမောင်းနေရမှာနေ့စဉ်ဂယူဒီဇိုင်းနဲ့မောင်းနေလေရှိမှန်းသားသိပါတယ်ကျွန်တော်ကဖေသားဖြစ်တဲ့အကြောင်းတတ်သိပြနိုင်မှုမနှက်ဖန်ကြရင်အဖေနတ်မင်းရဲ့သားကိုမောင်းနေခွင့်ပြုပါဒါမှကဘာပေါ်မှာရှိတဲ့လူတွေအလုံးအဖေနေရာမှာသားမောင်းနေနေမှမြင်နိုင်ကြမှာဖြစ်ပါတယ်သူတို့အနေနဲ့သားကိုနတ်ဘုရားတပါးလိုရရင်တဲ့လူဖြစ်မြင်တွေ့စေချင်ပါတယ်။အဖေဂရိတီတဲ့အနေနဲ့သားကိုနတ်မင်းရဲ့သားမောင်းနှင်ခွင့်ပေးပါလို့တောင်းဆိုလိုက်ပါတယ်။ဟီလီယပ်သည်သားဖြစ်သူ၏တောင်းဆိုချက်ကိုကြားလိုက်မိသည့်နှင့်တပြိုင်တည်းမရဏမြေကိုတိုင်တယ်၍ဂရိထားမိသည့်အတွက်များစွာနောင်တရမိလိုက်လေသည်။နတ်မင်းရဲ့သားသည်မောင်းနှင်ရန်လွန်စွာခင်းရင်လာသည်ဖြင့်မြည်သည့်အခါကားမြသောသူတူတယောက်အားမောင်းနှင်ခွင့်မပြုခဲ့ဘူးချင်းနတ်မင်းများသည်လွန်စွာရိုင်းဆိုင်ကြံတန်းပြီးဟီလီယပ်စီအမိန့်မှတပါမြည်သူ၏အမိန့်ကိုမှနာခံခြင်းမရှိပေ။နတ်ဘုရားအားလုံး၏ဘုရင်ဖြစ်သောဇီးယပ်ပင်လင်ဟီလီယပ်စီနတ်မင်းရဲ့သားကိုထိမ့်သိမ်းမောင်းနှင်နိုင်စွမ်းမရှိချေ။ထို့ကြောင့်ဟီလီယပ်စီသားဖြစ်သူကိုအခြားအသက်သည်တစ်ခုပြောင်းလဲတောင်းဆိုပေးရန်တောင်းပန်ခဲ့လေသည်။နတ်မင်းရဲ့သားသည်ထိမ့်သိမ်းမောင်းနှင်ရန်လွန်စွာခက်ခဲကြောင်းနှင့်ဖြစ်ပေါ်လာမည့်အန္တရာယ်နှင့်အကျိုးဆက်တို့ကိုဖဲသွန်ကဖြောင်းပြပြောဆိုခဲ့လေသည်။ဇီးယပ်ကိုယ်တိုင်မောင်းနှင်မည်ဆိုပါပင်လင်ဟီလီယပ်အနေဖြင့်စိတ်ချနိုင်မည်မဟုတ်ဘဲဖဲသွန်သာမောင်းနှင်မှာကကောင်းငင်ပင်တွင်အလွယ်တကူသိဆုံးသွားလိမ့်မည်ဖြစ်ကြောင်းသိရှိထား၏။သို့သောမိမြပင်ဖြောင်းပြပြောဆိုတော့လည်းဖဲသွန်သည်နတ်မင်းရဲ့သားမောင်းနှင်ရန်သာပူဇော်လျက်ရှိလေသည်။သူကနတ်ဘုရားမရဏမြေကိုတိုင်တယ်ထားသောဂရိစကားနှင့်အကြက်ခံလာလေသည်။သောနေ့နောက်ဆုံးတွင်ဟီလီယပ်သည်မတက်တာတော့ပဲသားဤဆန္ဒတိုင်းနတ်မင်းရဲ့သားကိုမောင်းနှင်ခွင့်ပြုလိုက်ပြီးသူ၏စေကံများဖြစ်သောနာယီများကိုနတ်ရထားအတွက်မြင်းများပြင်ဆင်ထားရန်မိန့်ပေးလိုက်လေသည်ဖက်သွန်သည်စိတ်လှုပ်ရှားလွန်သဖြင့်ဥမျိုးလျက်ရှိသည်နာယီများကနတ်မင်းများကိုပြင်ဆင်နေချိန်တွင်ပျော်ရွှင်လွန်သဖြင့်အော်ဟစ်ခုန်ပေါက်နေခဲ့သည်စေကံများကနတ်မင်းတို့ကိုတည်ငြိမ်အောင်ထိန်းပေးပြီးသောအခါဖက်သွန်က
ในรับบทได้ลาบีพากย์อาแลนจีลาดีเพ่เฟดองอาคงอยู่เว้นจ้าซาบินเปล่าลาดีเซ็งบุเน่เพ่ตาบลาวตัวเรสุราเพ่คงอยู่ในอาบ้านนิมจาวามีทุนเอาสิ่งเงี้ยกูเล็บยาโน้ตจะลาบีช่วยเอาเนี่ยกูมีอาการเลยนั่นมีเอทาบินกางเงี้ยเปลี่ยนตัวมาวเนี่ยทักขวาตัวลีรอดีกับว่ามีเปลี่ยนดีนั่นแน่กินเนี่ยเอาจีรูปีแต่ขณะมีอาจ้าอ่างพงเลนตัวเขยายฮิลิอัสดีนั่นมีเอทากูเฟดองมาวเนี่ยกางมาวเนี่ยในเลยมีหูไม่ยัด ฟาดงดีฟากินแนนอมาทักกับพี่เมจ้าแค่ไหนนั่นมีเมียกูทั้งที่นายสวยไม่ใช่รอไปนั่นมีเมียที่ตัวนี้จะเล่นเจ้าในมือเป้จ้าจะว่าตัวเอียดูดูอุดีเลียชีจ้าดีฟาดงดีเนี่ยนอมาทักกับพี่เมจ้าแค่ไหนนั่นมีเมียกูทั้งที่นายสวยไม่ใช่รอไปนั่นมีเมียที่ตัวนี้จะเล่นเจ้าในมือเป้จ้าจะว่าตัวเอียดูดูอุดีเลียชีจ้าดีฟาดงดีเนี่ยเนี่ยกูสวยอ่ะตัวนั่นพี่ฮิลิอัสที่ตารอเนี่ยมาดูรอไปนั่นรับออกมาเลยไม่จ้าในสิ่งนั้นจ
ကိုရက်တန်သွားအောင်မစွမ်းဆောင်နိုင်ပြီပြမအူစွာနမည်ထားသည့်ဖက်သွင်းကိုညကောင်းကင်ပြင်စီတို့တည်ဆောင်သွားပြီ၎င်းနှင့်ထိတွေ့မိသောအရာတိုင်းကိုလောင်ကျွမ်းစေလေသည်ညကောင်းကင်ပြင်တွင်ရှိသောအဆိုပါအမယုတ်ကြီးကို ချက်ကူတိုင်အောင်မဲ့ဖက်သွင်းနမည်ထားဖြတ်သန်းသွားခဲ့သောလမ်းကြောင်းကြီးကိုညကောင်းကင်ပြင်ကိုကျော်လွန်လာတော့ကနမည်ထားသည့်ကြောက်ရွံ့နေသောယထာမောင်းသူကိုတည်ဆောင်လက်ကမ္ဘာမြေစီတို့ဦးတီလာခဲ့လေတော့သည်နမည်များသည့်ကမ္ဘာမြေဤခွေတာနီးတို့ချင်းကပ်သွားကြပြီးနမည်ထားနှင့်တိမိသောမြေပြင်တွင်မိကြောင့်မိရှံများကိုဖြစ်ပေါ်စေလေသည်ထို့သို့လောင်ကျွမ်းချင်းခံရသောဒေသများသည့်ယခုကအာဖရိကရှိဒေကနာယာများဖြစ်
နပြာများအလုံးဤပထမအဦးဆုံးမိခင်ဖြစ်သောကာယနပြာမသည်ကမ္ဘာမြေပြည့်စည်းခြင်းမှကဲတင်ကြပါယနေ့ခြားသောနပြာတို့အားတောင်းမှန်လိုက်လေသည်အကယ်၍နံမြေထားကိုရတနာခြင်းမရှိပါကကမ္ဘာမြေတစ်ခုလုံးလောင်ကျွမ်းပြည့်စည်းတော်မိကိုနပြာများသိရှိလိုက်ကြလေသည်နပြာတို့၏ပြင်စည်းသည်ဖေတုံးကိုသိစေသောဆန္ဒမရှိတော့လဲရွေးချယ်စရာနည်းလမ်းမရှိတော့ဘဲတို့နှင့်စည်းသည်ဖေတုံးကိုချိန်ရွယ်လျက် မိုးကျိုးလက်နက်ကိုပြေလွတ်လိုက်သည်စီယိုစီမိုးကျိုးသားသည်ဖေတုံးကိုထိမှန်သွားသည်ဖြင့်နံမြေထားပေါ်မှအရီဒနပ်မြစ်တွင်သို့လိမ့်ကျပြီးတည်ဆုံသွားလေတော့သည်နံမြေများနှင့်အလျင်ကြီးကြီးတောက်လောင်နေသောနှစ်ရထားမှလည်းမြစ်တွင်သို့ကျဆင်းသွားလေသည်နံပြားများသည်ဖေတုံးတည်ဆုံရသည့်အတွက်စိတ်မကောင်းဖြစ်မိကြတော့လဲကမ္ဘာမြေကိုကဲတင်နိုင်လိုက်သည့်အတွက်စိတ်ချမ်းသာရရကြ၏ဘဘဲဆရာပြေသောမိနံပြား ဟေဗစ်တကဟီလီယပ်စ်တွင်နတ်မြေထားအသည့်ပြုလုပ်ပေးခဲ့ပြီးကမ္ဘာမြေတွင်နေနေညကိုဆက်လက်ဖြစ်ပေါ်စေခဲ့သည်နတ်မြေထားအသည့်သည်နတ်ပြားဤသားဖြစ်သောဖေသွန်းတေဆုံးမှုအတွက်ဝန်ထမ်းချင်းထိမ့်မှတ်ဖြစ်ကြောင်းမြေနာတို့ဖြင့်စီကျထားရာပိုရွေ့ပင်လှပလျက်ရှိနေလေတော့သည်ဟီလီယပ်စ်သမီးတော်များဖြစ်ကြသည့်ဟီလီအဒီစ်တို့သည်၎င်းတို့၏မောင်တေဆုံးရသည့်အတွက်ရေဒနတ်မြစ်ဘေးတွင်စုဝ
go, pop la, pim yapi, atuin down be la be, make an avarian, bow yaw shin, then let she jago eat. Lagano, go drink at on me, yadi, why yaw ye zem yadu in down at wajabi, so wa pop la be no money, me, dwindle, season let she jar or eat. Kate and I, jigara, be something or yashi taba be sim. Toto, show that, natino, may my let you let down yajiwe.ดอไผดอไทมอไหเนี่ยไปแม่นดิชุบแค่เนี่ยเนาะเจซุติมาเลยชิจมตุดาวา